ကျွန်တော်နောက်တစ်ပိုင်းအနေနဲ့ကျွန်တော်ဒီ package လေးတိစောက်ကြတယ်ကျွန်တော်တို့အခုဒီမှာကျွန်တော်ရဲ့သင်ခန်းစာမှာစုစုပေါင်းအဖြစ် module က3ခုရှိရပေါ့နော် module 3ခုကဘာလဲဆိုတော့ကျွန်တော်ကဒီ programming basic ရယ်ပြီးတော့ OOP ရယ်နောက်ပြီးတော့ collection framework တွေဆိုပြီးတော့ဒီ Java SE ရဲ့ advanced သင်ခန်းစာတွေဆိုပြီးကျွန်တော်အပိုင်း3ပိုင်းခွဲထားတယ်နော်အပိုင်း3ပိုင်းမှာကျွန်တော်ကဒီ module 1မှာကျတော့ chapter 3ခုပါတယ် chapter 1ကကျတော့ဒီ basic တွေပေါ့နော် programming basic တွေပြီးတော့နောက်ထပ် chapter 2ကကျတော့ကျွန်တော်တို့ဒီ looping pattern တွေ control statement တွေအကြောင်းသင်တယ်ပေါ့နော် chapter 3မှာကျတော့ကျွန်တော်က array တွေအကြောင်းသင်တယ် okay ဟုတ်ပြီအဲ့တော့ဒီမှာတော့ကျွန်တော်ကဒီအခုကျွန်တော်ရဲ့ဒီ YouTube မှာတင်သွားမယ့် video တစ်ခုလုံးမှာကျတော့ကျွန်တော်ကဒီ chapter ဒီ module 1တစ်ခုပဲတင်သွားမှာပေါ့နော် chapter 3ခုကိုပဲတင်ပေးသွားမယ် okay ဟုတ်ပြီအဲ့တော့ကျွန်တော်ဒီအခုကျွန်တော်လုံးမဲ့ဒီ module 3ခုလုံးအတွက်ကိုကျွန်တော်ဒီ folder လေးတွေ package လေးတွေကိုတည်တည်ချာချာတက်ရိုက်လေးတိစောက်ကြည့်အောင် okay နော်အဲ့တော့ဒီ folder တွေ package တွေတိစောက်တဲ့အခါကျရင်နာမည်တွေကိုဘယ်လိုပေးရမှာလဲဆိုတာကအစားကျွန်တော်အသေးစိတ်သေချာလေးပြောပြပေးသွားမယ်ဘာကြောင့်ဒီနာမည်တွေကိုပေးရလဲဘာဖြစ်လို့ပေးဖို့လိုအပ်တာလဲဆိုတာကအစားပြောပြပေးသွားမှာဖြစ်ပါတယ်Okay ဟုတ်ပြီဒါဆိုရင်ကျွန်တော်ပထမခုနကကျွန်တော်စမ်းပြခဲ့တဲ့ဒီ test 1ဆိုတဲ့ folder တစ်ခုလုံးကိုကျွန်တော် delete လိုက်ပါမယ်နောက်ပြီးတော့ကျွန်တော်တို့ခုနကကျွန်တော်ပြထားတဲ့ဒီပုံစံအတိုင်းလေးပဲဗာပြန်လုပ်မလဲဆိုတော့package တစ်ခုပြန်ပြီးတော့တည်ဆောက်မယ်နော် Okay အဲ့တော့အရင်ဆုံးအပေါ်ဆုံးမှာကျွန်တော်တို့စောက်ရမယ် folder နာမည်ကပါလဲဆိုတော့ package နာမည်က module 1ဆိုတော့ကျွန်တော်တို့အရင်ဆုံး src ကို right click တောက် new package module 1ဆိုပြီးတော့package တခုစောက်เนาะအဲ့ဒီမှာကျွန်တော်တို့က package တွေကိုတိစောက်တဲ့အခါမှာနာမည်ဘယ်လိုပေးရမလဲဆိုတော့အသေးစလုံးနဲ့ပဲပေးရမယ်ကျွန်တော်တို့ရေးသမျှစလုံးတွေအကုန်လုံးကိုအသေးစလုံးနဲ့ပဲပေးသင့်တယ်ဘာဖြစ်လို့လဲဆိုတာကိုကျွန်တော်ခဏလေးနေရှင်းပြမယ် Okay ဟုတ်ပြီအဲ့တော့ကျွန်တော်တို့က module 1ထဲမှာပါရှိမလဲဆိုတော့ chapter 1ရယ်2ရယ်3ရယ်ရှိရဖြစ်တဲ့အတွက်ကျွန်တော်နောက်ထပ် package တွေထပ်ဆောက်မယ်အဲ့ဒီနောက်ထပ်ထပ်ဆောက်မယ် chapter 1 2 3 3ခုလုံးကဒီ module 1ဆိုတဲ့အထဲမှာရှိတာဖြစ်တဲ့အတွက်ကျွန်တော်ဒီမှာတိစောက်မယ်ပေါ့နော် right click down new packageကျွန်တော်ဒီမှာ CHAPT က chapter 1က the basic ပေါ့နော် the BASICS the basic ပေါ့နော် okay ပြီးတော့ကျွန်တော်ကဘာလုပ်လဲဆိုတော့အဲ့ဒီ module 1ရဲ့အတွင်းထဲမှာပဲနောက်ထပ် chapter နောက်တစ်ခုတိစောက်မှာဖြစ်တဲ့အတွက် right click down new package အဲ့ဒီမှာကျွန်တော်ဘာဖြစ်မလဲဆိုတော့ကျွန်တော် chapter 2လို့ပြောင်းချင်တာ chapter 2လို့ပြောင်းချင်တာဖြစ်တဲ့အတွက်ဒီ1အထိကိုဖြတ်ရမယ်ပေါ့နော် okay ကျွန်တော်ကမဖြတ်ဘဲနဲ့ထားပါတော့ကျွန်တော်ဒီမှာ folder တစ်ခုထပ်ပြီးတော့တိစောက်မယ်ဆိုရင်ဘာဖြစ်သွားမလဲဆိုတော့ကျွန်တော်တို့ရဲ့ project ကဒီ module 1ရဲ့အတွင်းထဲမှာဘာဖြစ်မလဲဆိုတော့ခုနက chapter 1 the basic ရဲ့အတွင်းထဲမှာခုန test ဆိုတဲ့ folder ရဝင်သွားမှာကျွန်တော်ကအဲ့လိုလိုချင်တာမဟုတ်ဘူးခုနကဒီ src ဆိုတဲ့ဒီ folder ရဲ့အောက်မှာကျွန်တော် chapter 1ရှိကျင်တယ် chapter 2ရှိကျင်တာဖြစ်တဲ့အတွက်ကျွန်တော်ခုနတိစောက်ခဲ့တဲ့ပုံစံမှားတာဖြစ်တဲ့အတွက်ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ဒီကောင်ပြန်ပြီးတော့ refactor rename နဲ့ကျွန်တော်ဒီကောင်ကိုပြန်ပြီးတော့ဖြတ်လိုက်မယ်ပေါ့နော်ဒီ test ကိုပြန်ပြီးတော့ဖြတ်လိုက်မယ်ဖြတ်ပြီးတော့ enter ခေါက်ချပြီးရင်နောက်တစ်ခါထပ်ပြီးတော့package တစ်ခုထပ်ဆောက်မှာဖြစ်တဲ့အတွက်ဘာမှကျွန်တော်ဆောက်မှာဘာမှဆောက်မှာလဲဆိုတော့ module 1အတွင်းထဲမှာဆောက်မှာအဲ့တော့ကျွန်တော်တို့ module 1ကို right click ထောက် new package ပြီးရင်ကျွန်တော်ဘာလုပ်မလဲဆိုတော့ဒီဟာလေးကိုဖြတ်ချလိုက်ပြီးရင်ကျွန်တော်တို့က chapter 2ကိုကျွန်တော်ရေးလိုက်နောက်တစ်ခါထပ်ပြီးတော့ package တစ်ခုထပ်ဆောက်မှာဒီဟာလွယ်သွားပြီဒါကြောင့်ကျွန်တော်တို့အမြင်ရှင်းသွားပြီလေခုနကကြောင့်ကျွန်တော် dot တွေကကျွန်တော်နည်းနည်းလေးအလုပ်ရှုပ်တယ်ပေါ့နော် okay အဲ့တော့ကျွန်တော် right click ထောက် new package CHAPT က chapter 3ပေါ့နော် okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ရဲ့ဒီမှာကျွန်တော်တို့ရဲ့ဒီ package ပုံစံလေးတစ်ချက်ပြန်ကြည့်အောင်ကျွန်တော်တို့ဘာရှိမလဲဆိုတော့ module 1ရဲ့အတွင်းထဲမှာ chapter 1 the basic ဆိုတဲ့ package ရှိပဲအဲ့ဒီ package ထဲမှာကျွန်တော်တို့က essential ဆိုတဲ့ package ရနောက်တစ်ခါ operator ဆိုတဲ့ package တစ်ခုရှိမယ် okay အဲ့ဒါကိုကျွန်တော်ခုနကသင်ပေးထားတဲ့ပုံစံအတိုင်းပြန်ပြီးတော့တိစောက်ကြည့်အောင်နော် okay ကျွန်တော်ရှိတာက essential ရဲ့ operator နော် okay အဲ့တော့ကျွန်တော်ဒီမှာ chapter 1ဆိုတဲ့ကောင်ကျွန်တော်တစ်ချက်ပြန်ပြီးတော့ delete လုပ်လိုက်မယ်နော် delete လုပ်လိုက်မယ် delete လုပ်မယ် okay အဲ့တော့ chapter 1ပြန်လုပ်ကြည့်အောင် right click ထောက် new package new package ပြီးတော့ကျွန်တော်တို့ဒီမှာ CHAPT က chapter 1 ပြီး underscore the BASICS basis ပြီးရင်ကျွန်တော်ဘာလုပ်မလဲဆိုတော့အဲ့ဒီထဲမှာခုနက essential တို့ operator တို့ကထပ်ပါမှာဖြစ်တဲ့အတွက် dot ထပ်ထောက်ပြီးတော့essential ပေါ့နော် ESSENTIALS essential okay ဒါဆိုရင်ကျွန်တော်တို့ကဘာဖြစ်လဲဆိုတော့ chapter 1ရဲ့အတွင်းထဲမှာ essential ဆိုတဲ့ package တစ်ခုထပ်ရှိရယ်နော် okay အဲ့ဒီတော့အဲ့ဒီ chapter 1ထဲမှာကျွန်တော်ကဘာဖြစ်လဲဆိုတော့ခုနကoperator ဆိုတဲ့ folder တစ်ခုထပ်ရှိကျင်တာဖြစ်တဲ့အတွက် OP okay အတရားဘယ်ဒီပြန်ဖြတ်မလဲဆိုတော့ဒီ essential တစ်ခုလုံးကိုပြန်ဖြတ်လိုက်ပြန်ဖြတ်ပြီးတော့ OPERATORS operator ဆိုပြီးတော့တစ်ခုထပ်ဆောက်ဒါဆိုရင်ကျွန်တော်တို့က chapter 1ထဲမှာ essential ဆိုတဲ့ package တစ်ခုရှိမယ် operator ဆိုတဲ့ package တစ်ခုရှိမယ် okay essential ဆိုတဲ့ package တစ်ခုရှိမယ် operator ဆိုတဲ့ package ရှိမယ်ဒါဆိုကျွန်တော်တို့ရဲ့ package လေးကတည်တည်တက်တက်လေးဖြစ်သွားပြီ
ခုနကကျွန်တော်ဘာဒီထပ်ပြခဲ့လဲဆိုတော့ package ကိုတစ်ခါလေတိစောက်တဲ့နည်းကိုလည်းပြောပြရတယ်အဲ့တော့တစ်ခါလေဘယ်လိုစောက်လဲဆိုတော့ကျွန်တော် dot ဆိုရဲနာမည်လေးတစ်ခုကိုသုံးပြီးတော့တိစောက်လိုက်ရုံပဲเนาะတစ်ဆက်တည်းကျွန်တော် folder အတွဲလိုက်ကြီးကိုတိစောက်ချင်တယ်ဆိုရင် dot လေးကိုခံပေးရမှာပေါ့เนาะ okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီမှာ package တွေကိုနာမည်ပေးတဲ့အခါမှာကျွန်တော်ဘာဖြစ်လို့အသေးစလုံးတွေပဲသုံးတာလဲဆိုတာကိုတစ်ချက်ရှင်းပြပေးမယ်ပေါ့เนาะ okay ဟုတ်ပြီအဲ့တော့ကျွန်တော်ရဲ့ဒီ project ကိုတစ်ချက်ကြည့်တဲ့အခါမှာကျွန်တော်တို့ project ထဲမှာကျွန်တော်ဒီမှာ external library ဆိုတဲ့ကျွန်တော်တို့ download လုပ်ထားတဲ့JDK file ရှိတယ်ကျွန်တော်အခု download လုပ်ပြီးတော့ဒီ project မှာအသုံးချနေတာက JDK21 เนาะအဲ့ JDK21 ဆိုတဲ့ folder ကြီးထဲမှာဒီ library ကြီးထဲမှာလည်းပဲနော်ဘာရှိတယ်လဲဆိုတော့သူ့မှာလည်းပဲ folder တွေရှိတယ်ဘာ folder တွေလဲဆိုတော့ကျွန်တော်တို့အသုံးချမဲ့ Java file တွေပါတဲ့ folder တွေအများကြီးပေါ့ folder တွေအများကြီးရှိတယ်နော်အဲ့ဒီ folder တွေထဲမှာသူက Java file တွေထပ်ရှိတယ် folder ထဲမှာနောက်တဲ့ folder တွေထပ်ပြီးရှိတယ်တွေ့လားအဲ့ဒီ folder တွေအကုန်လုံးသူတို့ကိုယ်တိုင်ကလည်းဒီ Java ကိုထုတ်လုပ်တဲ့ company တွေကိုယ်တိုင်ကလည်းဒီ Java language ကိုတီထွင်ထားတဲ့ company ကလည်းပဲမလုပ်ထားလဲဆိုတော့ folder တွေကိုနာမည်ပေးတဲ့အခါမှာဒီမှာကြည့်အကုန်လုံးကအသေးစလုံးတွေနဲ့ပဲပေးရတွေ့လားနော်အဲ့ဆိုတော့ကျွန်တော်ဒီမှာကြည့် java.base ဆိုတဲ့ folder ကြီးတစ်ခုရှိတယ်အဲ့ဒီ folder ထဲမှာနောက်ထပ် com.sam ဆိုတဲ့ folder တစ်ခုရှိတယ်အဲ့ folder ထဲမှာနောက်ထပ်ဒီမှာ folder တွေ package တွေထပ်ပြီးရှိသေးတယ်တွေ့လားအဲ့တော့သူကလည်းပဲသူတို့ကတိစောက်တဲ့ package တွေတိုင်းကိုဘာလို့တိစောက်တယ်လဲဆိုတော့နာမည်အသေးစလုံးတွေနဲ့ပဲတိစောက်တာဖြစ်တဲ့အတွက်ကျွန်တော်တို့ကလည်းသူတို့နဲ့လိုက်ပြီးတော့တူပပြီးတော့နာမည်ကိုတည်တက်လေးလိုက်ပြီးတော့ပေးလိုက်တာเนาะဒါကကျွန်တော်ကိုယ်တိုင်တီထွင်ထားတဲ့နာမည်မဟုတ်ဘူးသူများလုပ်တဲ့အတိုင်းလိုက်ပြီးတော့လိုက်လုပ်လိုက်တာပဲရှိတာเนาะသူများလုပ်တဲ့အတိုင်းလိုက်ပြီးတော့လုပ်တဲ့အခါကျရင်ကျွန်တော်တို့က standard တစ်ခုဖြစ်သွားတာပေါ့เนาะလူတိုင်းကလည်းဒါကိုပဲလုပ်တယ်ဆိုရယ် standard တစ်ခုဖြစ်သွားတာဖြစ်တဲ့အတွက်ကျွန်တော်ကကျတော့နာမည်ကိုအကြီးနဲ့စောက်တယ်တခြားကအသေးနဲ့စောက်တယ်ဆိုရယ်အဲ့လိုပြဿနာတွေဖြစ်မလာတော့ဘူးပေါ့เนาะOkay ဟုတ်ပြီဒါကတော့ကျွန်တော်တို့ဒီ package တွေ folder တွေကိုဘာကြောင့်နာမည်အသေးပေးတင်တာလဲဆိုတာကိုဒါရှင်းပြခဲ့တာဖြစ်ပါတယ်အခုဒီသင်ခန်းစာမှာကျွန်တော်ကဒီ package တွေကိုကျွန်တော်တို့ရဲ့ project မှာအသုံးချမဲ့ package တွေကိုတိစောက်ပြသွားတာဖြစ်တယ်နောက်ပြီးတော့ကျွန်တော်တို့ရဲ့ဒီ package တွေကိုနာမည်ဘယ်လိုပေးရမလဲဆိုတာကိုရှင်းပြသွားတာဖြစ်ပါတယ် Okay ဒီသင်ခန်းစာတော့လောက်ပါ